မင်းတို့နိုင်ငံကဒီပစ္စည်းကိုမထည့်ရခံရလို့ရေးထားတာမင်းတို့ကပစ္စည်းပစ္စည်းမှာဆိုလို့ငါတို့မြန်မာနိုင်ငံမှာမထည့်ရလို့ရေးထားတာလူကိုထိခိုက်မှာဆိုလို့ကျမအဲ့စကားတခွန်းမရည်ရွယ်ထားဘဲနဲ့ကျမနှုတ်ကအလိုလျောက်ခုန်ထွက်သွားတယ်တကယ်နော်မြန်မာတွေပုံခံစားရတယ်ကျမအဲ့ဒါပါလဲ feeling နဲ့ကျမပြောလိုက်တာတစ်ဖက်လူရင်ကိုမပြောသေးဘူးနော်ကျမရင် feeling ကိုရင်ပြောမယ်အဲ့တော့လို့ MTV4 ကတွားရိုက်ကူတဲ့အခါမှာရိုက်ကူတော့မှဒီဟာကိုထုတ်ရင်စီတော့နောက်တော့စပန်းစဲကိုထူရင်မောင်းတော်ဆိုပြီးစီတော်နဲ့မောင်းတော်တလဲစီညီတာကို MRT4 ရိုက်ခွေးသွားတော့မှရိုက်ပြတယ်။ကျန်တဲ့အချိန်ကြီးခဏခဏလာတဲ့ဧည့်သည်တွေခဏခဏထူနေ vibration လို့ခေါ်တဲ့ vibrate ရဲ့အတန်တုန်ခါမှုကြောင့်ဒီကြောက်စပန်းစဲကြီးပြိုကျသွားရင်ဒီထဲမှာသွားလာနေတဲ့ခရာဘူးတွေအသက်အန္တရာယ်ထိခိုက်မှာဆိုးလို့မထိရလို့ရေးထားပြီးတနိုင်ငံလုံးပြည်သူတွေသိအောင်လို့စီတော်နဲ့မောင်းတော်ကိုရိုက်ခွေးရဲ့ရိုက်ပြတယ်လို့တို့သွားကြည့်တယ်တို့မထိရအောင်မကန်ရဘူးလို့အဲ့တော့ရေးရချင်းတူတူမင်းတို့ကဒီပစ္စည်းတစ်စီးသွားမှာငါတို့ကတကူလုံးပြိုကျလာနောက်တနည်းမှာတကူရှိသေးတယ်ငါတို့ကလူတွေရဲ့အသက်ကိုပိုတန်မိုးထားပြီးရေးထားတာလို့ကျမအခုရှင်းတယ်လို့ပဲကျမ in english အရှိရေးကြီးကျမသူ့ကိုရှင်းပြမိရယ်ရှောက်သွားနေနေကျမတို့ထိုင်ကုန်တစ်ခုမှထိုင်ပြီးရှင်းပြတော့တော့ကျမကိုတော့အမျိုးသားပါကျမမိတ်ဆွေရကျမမျက်နှာစစ်စစ်ကြည့်ပြီးတော့ငါမြန်မာပြည်ရောက်ဘူးပါလေတဲ့6ခေါက်ရှိပြီတဲ့မင်းအလား sensitive ဖြစ်ပါနဲ့မင်းအလားမထိခိုက်ပါနဲ့မင်းအလားမရှင်းပါနဲ့တဲ့သူပြောတဲ့စကားနော်မင်းတို့အဲ့ဒီလောက်မင်းတို့ကရန်ခက်မှာတော့ကျမတို့ miss လို့ခေါ်တာကျမမယ်ဘွဲရထားတော့ miss တယ်မင်းအဲ့မင်းတို့အဲ့ဒီလောက် sensitive ဖြစ်လို့မင်းတို့နိုင်ငံဒီမိုကရေစီမရသေးတာတဲ့ကျမကသူအဲ့လိုပြောတယ်သူဘလောက်ထိတ်သွားလဲကျမမသိဘူးကျမကကျမရဲ့မခင်ကျင်တဲ့သဘောပေါ့နော်မင်းတို့နိုင်ငံမှာလည်းရှိတာပေါ့ငါတို့နိုင်ငံငါတို့နိုင်ငံဆိုရယ်စိတ်နဲ့တခါတည်းမှာကျမတို့ကမျက်ကမ်းမျိုးချစ်ဖြစ်နေတတ်ပါတယ်နော်သူကစေတနာနဲ့ကျမကို6ပေါင်းခွဲလောက်အကုန်ကြခံပြီးပို့တာဒါလေးကိုကျမဒီလိုလေးခံစားခဲ့ရင်ခင်မီတိုးတက်နေတဲ့စင်ကာပူနိုင်ငံကြီးကိုကျမမြန်မာနိုင်ငံကလေးကအတင်းခုန်ခုန်ပြီးခေါင်းနဲ့တိုက်နေတာနဲ့မတူဘူးလားကျမပုံစံသူလည်း feeling ဖြစ်တယ်ကျမလည်းအားနာတော့ပါတယ်သူနောက်ပိုင်းတော့ကျမသူ့ကိုအများကြီးပြန်တောင်းပန်ပါတယ်နောက်သူ့မျိုးသမီးတွေကသူ့မျိုးသမီးကိုလည်းကျမဟိုကျမရဲ့သဘောထားကျန်တဲ့ဟာကိုကျမပြောရပြီပေါ့နော်ဘာလို့လဲဆိုတော့အရင်မင်းကြီးနေတဲ့ငယ်မှာကျမကကျမရဲ့စိတ်ခံစားမှုတွေနဲ့ကိုယ့်နိုင်ငံအကြောင်းပြောချင်တဲ့ဇောင်းနဲ့စီဂိမ်းမှာခင်ခဲ့တာပေါ့နော်ဒီမိတ်ဆွေနဲ့ကအဲ့လိုပြောမိတဲ့ခါမှာငါတို့နိုင်ငံသားတွေကအဲ့လိုမဟုတ်ပါဘူးဆိုတဲ့အကြောင်းအရာကိုကျမကဘာနဲ့ပြန်ပြောရလဲကျမရဲ့သဘောထားကျမသဘောထားဆိုအဲ့ချိန်မှာမြန်မာပြည်သူတွေသဘောထားဖြစ်ပြီလေဟိုကြီးကြီးကျယ်ကျယ်ကျမပြောတာမဟုတ်ပါဘူးနော်ကျမစိုးတဲ့အမြင်ဟာမြန်မာပြည်သူလို့သူသုံးလိုက်တာလေမင်းတို့အဲ့ဒီလောက် sensitive ဖြစ်လို့စိတ်ခံစားမှုဦးစားပေးလို့ဆိုတဲ့စကားဟာမြန်မာပြည်သူတွေကိုပြောတာဖြစ်တဲ့အတွက်မြန်မာပြည်သူတွေနေနဲ့ကျမတခြားစကားတွေကိုကျမသူနဲ့သူ့မျိုးသမီးကိုပြန်ဖာထည့်ပြီးပြောခဲ့ရပါတယ်။ဘာတွေပြောခဲ့ရလဲ။အခုမင်းတို့ဒီမှာတီထောင်ထားတဲ့ garden behind the bay ကအပြင်ကနေကြည့်လိုက်တဲ့အခါမှာချက်နောင်လေးကျမတို့ကလေးတွေချက်နောင်မြင်မှုပါတယ်နော်။အဲ့ချက်နောင်လေးအုပ်ထားရတဲ့တူတယ်လို့မနေနိုင်ဘူးပြောပြအောင်ပြောလိုက်သေးတယ်ကျမ။ချက်နောင်လေးအုပ်ထားရတဲ့တူတယ်။အဲ့ဒီရဲ့ area ကလေကျမတို့ရန်ကုန်စီပင်အမိုက်ပုံ area ကန်လောက်ပဲရှိတယ်။ဒါပေမဲ့တို့အဲ့နေရာလေးကိုမရရအောင်နီးစနစ်တွေခင်နီးပညာတွေနဲ့တိစောက်တဲ့အခါမှာနိုင်ငံတကာရဲ့ဝင်ငွေတွေတို့နိုင်ငံရှာတယ်။နောက်ပိုင်းမှာမင်းတို့နိုင်ငံရဲ့ခင်မီတိုးတက်တဲ့လူတွေရဲ့ဒီပေါ့နော်human resource လို့ခေါ်တဲ့လူအရင်းမြစ်တွေဖွံ့ဖြိုးတယ်ဆိုတဲ့အကြောင်းအရာကိုကျမကနောက်ပိုင်းမှာကျမပြန်ပြောလိုက်ရတယ်။အဲ့တော့ကျမပန်းစကားနဲ့ပြောပါမယ်။ကျမပြောတဲ့စကားမှားလို့လား။မှားမှမမှားတာနော်။ကျမတို့နိုင်ငံမှာမထည့်ရလို့ရေးတာဟာတကယ်ပဲလူတွေတေးမှာစိုးလို့ပါ။ဒါအကုန်သိပါတယ်နော်။ဒီအပြုတ်ကြမှာဆိုသူတို့နိုင်ငံမှာရေးရလဲသူတို့သိတယ်။အဲ့လိုကျမမှန်တယ်ကျမဟာပိုလိုက်ဖြစ်ဆုံးအနှူးကြံဆုံးအင်္ဂလိပ်ဘာသာစကားကိုကျမရွေးပြီးသုံးပေမဲ့သူမခံနိုင်ဖြစ်တယ်။ကျင်းပြရတဲ့ကျမကိုမုန်းတယ်လို့တောင်ဖြစ်မှာပါ။နောက်ပိုင်းကျမအတင်းကိုပြန်ပြီးချော့တယ်လို့ねကျမရဲ့သဘောထားတခြားပြော့ပြောင်းတဲ့ဟာလေးတွေကိုပြန်ပြောခဲ့ရတယ်ပေါ့နော်။အဲ့တော့ကျမဆုံးလို့ချင်တာခொနကအကြောင်းလည်းပြောရမယ်။ကျမလူငယ်တွေကိုဦးစားပေးပြောရမယ်။ပန်းစကားနဲ့ဥတည်တာဖြစ်တဲ့အတွက်လူငယ်တွေကိုဘာလို့ပြောလဲဆိုတော့ကျမကိုယ်တိုင်လည်းလူကြီးရွယ်ရောက်နေပါပြီ။လူလက်ပိုင်းရွယ်ကိုလူလက်ပိုင်းရွယ်ဆိုတော့လူကြီးပြောပါတော့။ကျမတို့ဒီရွယ်မှာကျမတို့ငယ်စဉ်ကတိခဲ့ရတဲ့အဖြစ်ခံခဲ့ရတဲ့အတိခံခံခဲ့ရတဲ့အတွေးတွေဟာဒီရွယ်မှာကျမတို့အခုမှ brush နဲ့တိုက်ထုတ်နေရတာလေ။တိုက်ထုတ်ရတာဖြစ်တဲ့အတွက်အကုန်မပြောင်းဆင်နိုင်သေးဘူး။လူငယ်တွေကတော့ကျမတဲ့အသက်ရွယ်ငယ်တဲ့ပေါ့နော်။ကျမတဲ့ present generation gap present နိုင်ငံလူတွေကကျမနောက်ခံစားချက်တွေအုံနောက်တွေမှာဖုံမတင်သေးဘူးထင်တာပဲ။သူ့ရဲ့ငယ်တဲ့လူငယ်တွေဆိုရင်ပို့ပြီးသူတို့နှလုံးသားသူတို့အုံနောက်ပေါ်ကပို့ပြီးတန့်ဆင်နိုင်တာဖြစ်တဲ့အတွက်လူငယ်တွေကိုကျမဥစားပေးပြောတာပါ။မျက်စိကိုလည်းဖွင့်ထားပါ၊နားကိုလည်းစွန့်ထားပါ။ခံစားချက်မျိုးချက်တဲ့စိတ်လို့ပြောပြောနိုင်ငံချက်တဲ့စိတ်လို့ပြောပြောကို့အမျိုးဘာသာစောင့်ရှောက်ခြင်းနဲ့စိတ်လို့ပဲပြောပြောမျက်စိပိတ်နားပိတ်မချစ်ပါနဲ့အဲ့လိုမချစ်ဖို့အတွက်ဆိုတာကျန်တာတွေစဖတ်ထားဉာဏ်ပညာကိုကို့မျိုးချဲ့ကားမထားဘူးဆိုရင်စိတ်ခံစားချက်တိုင်းကျမတို့ကတောင့်ပြန်တာဖြစ်တဲ့အတွက်ရင်ကျဲတဲ့စကားပုံလုံးတော်လဲပန်းစကားဖြစ်ပါဘူးလူလူချင်းမုန်းပွားမှာပါပဲစစ်ပွဲတွေလည်းရက်လို့မရပါဘူးဘယ်တော့မှလည်းမငင်းချမ်းနိုင်ပါဘူးဒီတိုင်းသွားနေအခုသူ့ရဲ့တတိယညအောင်စီစဉ်မှာဘလူးအက်ဖီကျမပေါင်ခွင့်ရတာဖြစ်တဲ့အတွက်ကျမတော်တော်လေးဝမ်းပါပါတယ်။ဟောပြောပဲပုံစံဟုတ်ပြီပဲကျမဒီနာကိုဒီလိုပဲမရောက်တာပါကျမ
水塘嘛来好不巴嘞，嘛不然得地巴巴嘞，地公嘛来好不巴嘞，那来不然就只嘛那好好不巴嘞。哎，那个只嘛好来好来嘛，只嘛好表不也包喏，只嘛可能个表都刚生苦表意思的，只嘛个六年里呢牛子米有的个五十八米表巴嘞，六年只嘛过来牛子米皮带多，牛子米面个，他家里面吃些真的，土豆皮硬些嘛一包，只嘛过来呢硬些嘛，只嘛都没十零的水平，硬些嘛单位那个，单位老六的六。真的，明啊对，自己直接表达不包。明啊对，龙王没下流嘞，怎么青皮皮骨头都没有来端的吧嘞？哎呦，龙眼的我不玩它了，门口里的破皮要炸的龙眼的我不玩它吧嘞？那谁喷它吧，拿来算它吧？怎么龙眼眼龙啊？卤鸡的表呢是卡通，怎么拿不来给我 ？Brain drain 都考的，喏，懊恼休息木都考的。哎呀，照炸嘞，怎么皮看那个那表嘞？怎么哎怎么都把卤照炸了没得？怎么照的是吧？哎学嘛，怎么对的学嘛？这谁的爷爷呢？怎么没对的？文静谁老辈怎么照死伢路听的学？Brain drain 是嘛造的，懊恼又是嘛造的，哎，看看说些的 party 去不呢？昨天啥人嘛来接的？美国人表演来表演的 ，brain drain， 懊恼又是了造的都表演。哎，这个是我怎么哈？大毕业了来看嘛，怎么这个是我刚刚提到嘛嘞？懊恼又是了嘛嘞？怎么让人家啊？白茶杯来点，带冰凉，带姜端来看嘛？琵琶骨端杯，搂搂来夹了。今天人家准备来点，带冰凉，琵琶嘛端杯一冻茶了。第懊恼个，怎么让人家带冰凉？懊恼个，怎么让人家我又是端不呢？懊恼又夹端不 brain drain。哎呀，我照顾手臂了，而且到来得的病人心里个，哎，我们偏昂路，说起来可得苦嘛，好不咯？哎，屋不里的，吃他的，啥酒店的，打开也不咯？他们怎么地内地健康？怎么个陪你啊？六七年要拿来看吗？怎么个陪照打的不照打的苦些的？有事事啊，懊恼，有眼的嘛么事了嘛，照打吧。有事事啊，懊恼心病，有事你来干嘛？三个木娃的，人家你啊，一般你嘛能干啊的？整个不买的白色有吗？下文哎，我弄的嘛那个啊，哎，路标路下的的，有事是啊，懊恼心，有事怕事，有事是啊，懊恼么心怕苦，怎么个地缘嘛糟粕嘞？都是骗路眼的吧？那股地嘛都压来嘞，就把我那个三根嘞就不露背的格里嘞是啥表皮的？路眼的这个脚脚干是讲不帮把问的啊对的，像我把拉嘞路眼的这老人家对的，我那也把嘞，怎么路爱学嘛，怕路我们那么地方，早你背人表啦呗地的。找你背，这个都背，怎么说？这个都把他妈的天赔我没有，赔不着嘛，没碰到了，掉了。谁他妈变嘛混谁人啊？变啥也别怕钱哪里？哎，钱嘛，怎么地铁地面啊？到了五年吧嘞，怎么地铁六年的？怎么学？哎，去干六年的？地铁怎么地铁的？地面的？啊，你还是玻璃然后对呀，撇的对。啊，地面我来碰撞了吧？再看啥结果嘞？我们那些马路掉渣巴的，哎呦，谁少固定？那得连马呢？哎，固定马路的。TVB program 来打皮带对，怎么表嘞哈？就拉么拿长片人嘞，不生生变包包嘛皮带对，天天眼看的龙眼的我表怎么嘞？当地我吃卤鸭的吃饱，牛扒打打的拿过来，上下卤鸭扒的，他边没过过当地吃的卤，对面嘞对面当地吃的我对比吧，过牛过吃的卤，走路嘞走路牛吃饱嘞，怎么卤扒打我单木叉的卤，走路嘞走路扒打的我单木叉叉扒的嘞，单木叉的。那你们都来拿那茶来那边，怎么我们帮你下面留吧？喏，哎，我那呢，那弄的，恰恰恰帮来拿些，就叫人家去吧嘞。